Well, I want to thank once again President Thein Sein for welcoming us, not only for the excellent arrangements that were made for the ဒီဒီနာကတွေ့ကျင်းစင်ထားတာတည်းအင်မတန်မှကောင်းမွန်ပါတယ်ပြောင်းရောက်ပါတယ်နောက်ပြီးတော့လာဒီဝဲအဲဒီမြန်မာနိုင်ငံမှာဒီမိုကရေစီပြုပြင်ပြောင်းလဲမှုစတင်ရောက်နေတာတည်းတကယ်ကိုမှန်ကန်ပါတယ်တကယ်ကိုလက်တွေ့မြင်နိုင်ပါတယ်နောက်လက်အဲ့လိုတဲ့ကိစ္စတွေလည်းရှိနေပါတယ်နောက်ပြီးတော့တကားစစ်သားပြည်ပြည်ပါတယ်ဒါဘူးတစ်ဖြစ်ပြုပြင်ပြောင်းလဲကိစ္စတွေပါဒီအမေရိကန်